နဲ့ဘရင်နောင်ကလကဟိုကောင်းနဲ့ဖြိုးမယ်လေဟဲ့ကြားနေဝေဝေးလေကြားသူပြောကြံပြောသူတနေုံတိုင်လာလို့ပြောတယ်ဘာမှလည်းမပြောဘူးအကောင်လေးကြီးတာမို့ဘာမတရားရူးချမနော်ဘာမှနော်ဟမ်ဝါလပါဘူပေါ့မယ်ဗျာနေပါတရနေပါเออมีนมโลละบาวินี่หลอกเว้ยพี่ห่อล่ะมะกางาดิงาดิสิเว้ยลูกสิหลอกกูละดิเรียนหมดเลยเอ้มางาบิ10เนี่ยสุยีด่าเปียงาบิ10บาเว้ยเปียตายีอ่ะป้าว่ะเนี่ยรู้เว้ยงาบินี่พี่มาเว้ยအားတက်လေးနဲ့အားတက်လေးနဲ့တရေပိုင်းနဲ့တွေ့နေရဗျာအာဟုတ်ကြာမပေါ့ကြာလူဝတာဟုတ်လာတော့လာတော့ဘယ်လိုယူနာမင်းယူမှာဘယ်လိုไอ้กองซาลูกอ่ะป่าวสมมุติได้บ้ามาป่าวฮัลโหลฮัลโหลป่าวมันน่ะก็เตียวเหี่ยวเลยทีเดียวมันน่ะก็จนเปซ่าลงมาแล้วเตียวเหี่ยวเลยทีเดียวเนี่ยอยู่นะอะไรอ่ะป่าวอะไรอ่ะโอเคอันนี้เนี่ยเนี่ยโดนนักเตียงเนี่ยเอาไปซ่าเลยอะก้าวมาจองเว้ยตัดเลยอ๋อมันเนี่ยร้อยกว่าเนาะโอ้เราอาร์ทเนี่ยด้วยพี่แหละครับโอ้เราก็เหมือนกันร้องๆเลยถ้าเอาหารวมเนี่ยกระทานได้เนี่ยเอาหน่อยสารพอดเลยสิดูว่ามามากอ่ะนี่จะมาอะไรก็ได้ครับก็ได้ครับดูว่าป้าไม่กลัวเลยเออมาแล้วเว้ยเอ้ยอะไรป่อยๆอืมเชี่ยเฮ้ยว้าเชี่ยกว่าว่ะเนี่ยโอ้อันนี้เราเลยเราไม่ได้เนาะแกเนาะชื่อกับชื่อแกน่ะติดหมดว่าล่ะอีฮะกว่าอีอ่ะธรรมดาอีตบนี่เลยซาเวดูว่า2ไม้อ่ะว่ะอีนะพอกะชื่อยามาโอเคกูยย่าละวะเปียนะปะละวะเออดูไปก่อนนะนี่โอ้โหโอ้นี่ดูออกจะลงไปแล้ว
လေးလို့အောင်လို့ဗျာအဲ့ကလေးဒီနေ့တော့မလွယ်ဘူးနော်အဲ့ကလေးဒီနေ့တော့ကတ်လို့ရမှာဒီလိုပြောတာတော့ဒီလိုပြောတာတော့ဟုတ်ပြီအင်းပတ်တဲ့နဲ့လူတို့ထုံးနေတယ်။မပဲနေဘူးပြောတာ။ဒီကလေးတော်နေထုံးတယ်လူတော့ကံမှာဟုတ်လား။ဒဲစားဖို့ကမထမ်းနိုင်ဘူး။အားတယ်กว่าလားအားတယ်မှတ်တာ။ဟုတ်မပဲနေဘူးအားတယ်กว่า။ဒီ9000လောက်ရပါဦးဗျာ။ဘုရား။ကံကြီးရှာရဲပါဘာ။ဟောလေ။ဒီနေ့ရတော့ပေါ့။ကျောင်းလောက်တော့ရော။ကျောင်းဘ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 လောက်တော့ရော။ဒီကတော့ဘယ်လိုလဲ။ဘယ်လိုလဲ။ဒီတော့ကိုယ်ကဘာလဲ။ဘယ်နေရာမှာ။ဘယ်လိုသူအကြံဒီ။ဟာ။တရေกว่าတာမှတ်တာ။တရေရယ်နင်းတာတယ်ဗျာ။มาแข่งกันกันโอ้โหจี้ก็เลยกันเลยครับกูจี้ก็เลยไปหมดอยู่แล้วตะโกมาผ่านตะโกมาผ่านพอเมียเอาไล่ไปทีบาเลยกูเนี่ยกูโล่นไปนะล่ะกวยเนี่ยตาวีนี่ตอดไว้ในจี้เหมือนกันနေနေပါသေးပါဦး။ဟောရပါဘူး။ဟေးဟေး။တန်ကြီးကလည်းအဲမြန်မာနိုင်ငံပေါ်လာတယ်။ဒါနဲ့ဖရန့်ပြည်ပြည်ရောက်။ဟေး။ကြွေးပါဦး။ဘာလို့ဒီလိုသာအားအားဒီပြေမှာပွင့်တယ်လား။ဒီပါရှိနေတယ်။ငကူရဲ့ရှိအဲမူးွားလို့ပါွာပြောလိုက်ဒီမှာမူးွားလို့ပါွာကျောင်းမင်းကြီးရောမယ်လေကြာဘုလူမင်းကြီးရောမယ်အင်းကြီးရောမယ်ဘာကုဒူကြည့်တာတတ်တော်တာလိုက်ဟာအဲ့တော့ဘူးလည်းမရအောင်အာယူရယူရလည်းမဟုတ်ချောက်လေးလောက်ကနေတော့ရှိုးတယ်ရှိတယ်ချောက်လေးလောက်ဘူးကွဲတာပေါ့ဗျာဒီဘယ်ရောက်မှာခွေရတယ်ဟောလာပြည်ရတယ်ဟောလာပြည်ကြောက်ပါဦးကြောက်ပါဦးအပေါင်းကံကတော့ကဲတိုင်းမမှန်ဘူးနော်မမှန်ဘူးကလမဲကလည်းခုကြတော့တော်တော်ပေါင်းနေတယ်ဟုတ်ပြီဗျာကလေးမင်းနှစ်ယောက်ပါတယ်ဘုရားမှာအဲ့ဒီလုံးပဲကူကူနဲ့ကောင်းပြီးွာဘောင်းလေးတော့ပြကောင်းကူကူလို့မင်းနာမကတော့တေးရလည်းကောင်းလာတာဟာဒီလည်းအဲ့ဒီလုံးတော့ခက်ကူနော်တစ်သိန်းဝါပေါ့ပါရေးလေးမလာဘူးနောက်မှာဟာပြီးတော့ဘောင်းပွဲရဘောင်းကန်းနေဒီဒီပွဲကတော့ထိုင်းရလို့ပဲတနားကြီးကြုံမယ်တယ်တနားကြီးလောက်ပြမယ်ဘယ်ပြေကြနေဟုတ်ပေါ့ပစ္စံပစ္စံရေဟုတ်ပါဘူးဘယ်လိုချောင်းလုံးတိုင်းပြန်ပြောသုံးလားငါသုံးလုံးဟုတ်ပါဘူးဟမ်ဆက်မလို့ဆောက်ကုန်တော့လည်းဘောနေလေးပါမင်းမင်းဆိုင်လေဘွာချီတော့နေရတာအလိုမမင်းတော့ပါလားလေးလေးလေးလုံးလုံးလေးရထပ်ပြီးတော့ပြီးတော့ကိုကြည့်ရကိုကြည့်လာကိုဆက်ကိုဆက်ใช่เอาไปเอาไปโดนลุเมียวตีว่ามั้ยตีเอลุษาเออตีนะเมเมเลยก็มาดีตีมาแล้ว
ไม่รู้ว่าไม่รู้จักก็ไม่รู้ว่าไม่รู้จักก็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 ไม่รู
ไม่ใช่คนเมืองสุพรรณหรอกว่ามีป้าสวนน่ะมันเย็นหรอกกูยังชื่อคนเมืองสุพรรณแต่สุพรรณอ่ะมันไม่รู้เป็นยังไงหรอกสู้เลยกูอยู่เป็นยังไงเนี่ยนะครับสาบิโทวีไม่ดีบ้านเปลี่ยนละสาบิโทวีโอ้ไม่ดีบ้านเปลี่ยนละสาบิโทวีโป้บอกกูเปลี่ยนตัว เฮ้ยกูจะบอกสิเดี๋ยวเราสอบซ้ําอย่างงูบ่หมอกดูเนี่ยเดี๋ยวก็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 ก
这样吐了。不如加油，加油，出发步，出发步，出发步。你这些我听过了，我录音。没话了，哇，那是谁呀？那没玩的，我嘛比没地位啊。这老音乐没得。我录下来，我录下来。你听吧，你听吧。今天的玩的多，今天的多。那老是我，是我，我也是我，五块好，五块就不能了，对，五块嘛，这里面是啷么就给我米，哎，要老皮，快步啊，把个皮玩，快步，快步。哦，来吧你，如果对家务，我真的就没人。跳嘛，走嘛呗，他们跳嘛。我跟你爱点没得个要吵的。我给记录外边过五年。有这些你们来不咯？我把你那边边来搞呼吸都这样。太酷了，酷快。阿妈搞到地台没？阿妈搞到台呀，表个地台没？阿妈搞到台呀，没来台嘛？台呀，地台没？台上不接，台上地台嘛，鸟地台没？铺派吧，别铺派吧。我讲的下来，保安哪里的？我。特别急的，你弄我，你怎么搞？我没有。阿弟，你干嘛乱说？我哥西贡那边得没得路了？对吧？国家保队来接他，哎，保安。都要西贡那边得的，才这边。我估计爸爸在台边那边闹吧，都往里面投不了，那些别得了，对不对嘛？哎，我们那个也错了。哎，你爱输了。九零，九零吧，九零。我说把的，往往看没多，爷爷也看比没的。爷爷老了啊，老大过去。爷爷看病没？你这病干嘛？买毒啊，开药吧。开点那个表路呀，那。这耶稣来了，开药。那么样，晓得？我那没办法，那么的。开这种毒啊？好。干你！一路干，那没有在这里过来。C5 吧，别啊！我这抽毒的嘛，不好别抽你啊！抽毒的别啊！啊！哎！
ားသွားပြီအဲ့တော့အေးရေချက်ပေါ်ကတိုင်းပြန်လာပြီနောက်ပိုင်းတိုင်းနားပါကန်သွားတာပေါ့ပေါ့ပေါ့လေပေါ့ပေါ့ချက်ပေါ်လေးခိုင်လေအပေါ်အောက်ချဝေယုံညီကိုလေအောက်ချဝေယုံလေအပေါ်ရောက်နေတယ်ဒီလိုက်ကတော့နည်းနည်းဆိုင်တယ်အကောင်ပြောနေတာငါကတော့မကောင်းကြောက်ဆိုလို့စဲမကြောက်ဆိုလို့စဲမကြောက်ရလားဗျမအောက်ချပြီးသားတယ်ဘောင်းလေးပါနေလို့ကျွန်တော်တင်ပြီးသားခုပြောနေလေးရရှိရောညီကောင်းနေမဲတော့တော့တူရတယ်ကျရလေဘာကတပြာကျေတို့တော့မာတပြာစီလိုလာကြီးဟိုးအတူတူရရရရနေဘူးလို့ပြရရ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 အော်ဒီလိုတော့ဖြစ်တယ်ဘာလို့ဒေါတိပါမလို့ပါဒူးတဲ့တလုံးဆိုင်ကသူ့ကိုယ်ကတော့တော့ခေါ်နေနာမည်တော့ခေါ်ရအော်အေးစစ်ချိုင်းလာပြီလာပါဘယ်သူလဲဘယ်လိုလဲဘယ်လိုမှဒေါတိလည်းလက်ကျင်တယ်လာလိုက်ပြီသူအိုင်းမရှိရိုက်တာလေကိုမကြီးဘယ်လိုလဲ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 မရှိအောင်လို့ခေါ်တာဒီတော့လွေခေါ်မှာလို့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 အာဘောမောဆိုရလဲဘာမမမသူ့ပြန်လုခဲ့ကိုရဲလေးမပြန်လုခဲ့အဲ့ကြောက်တော့သူ့ဟာရင်းနဲ့သူကြောက်တော့ပြန်ပြောအာပြန်တော့ပြန်တော့ဘယ်ဟောရရရမကြည့်တော့ဒီပဲငါတို့ကောင်းမလဲလို့ဘယ်သဲလေးပဲသူကဒါမပြပဲဟိုလာပြရဲ့သူရောဘယ်ကလဲဆဲဟိုတိုင်းဘာဘောဆိုင်ရဲ့ဆိုင်ရဲ့ဘောကမြင်သွားရဲ့မြင်သွားရဲ့ဘာမင်းတို့အတွက်ဒီမှာနိုင်ငံရဲ့ကာဗွန်ရေးလက်နဲ့ပါတယ်ဘယ်လိုတော့မြင်ကလည်းလည်းရပြပါမယ်ဟေးဒီကောင်းနေပြီလဲဦးကြည့်လိုက်ရအောင်ဆိုင်ပုံနဲ့လဲဦးကြည့်လိုက်ဒီတော့ကျွန်တော်ပြန်လေးပါဘာစပါးတော့ဘာလဲကိုဘုန်းကြီးတော်ရအောင်နော်ထိုင်းတော့ပဲရောက်ဦးတာလို့နော်အမေရိကန်တော့ပဲအမြဲရောက်ဦးတယ်ပြောဒီကောင်ရောက်မလို့ဒီကောင်ကိုရောက်ပြီးစနိုက်ပါတယ်ပြောလိုက်တော့ဘုန်းကြီးကိုတတ်မယ်ဘုန်းကြီးကိုတတ်မယ်ဆိုစေအော်ရဗျာအမကစေအော်ဘုန်းကြီးတော့ဒီလူတူရကွာလူတွေပါကိုဘုန်းကြီးပါနေတာတကယ်သူလည်းထိုင်းလောက်ပဲရောက်ဦးလို့တိလားအမေရိကန်လိုပါလို့လည်းရောက်ဦးရေမလို့ဘုန်းတူရကွာပါနေတဲ့လူတွေမျက်ခုံးလုံးတယ်မှာသူရကွာကိုဘုန်းကြီးသူပါသေးဒီမလူကဘုန်းကြီးပါပြောချင်တယ်ကောင်းလေးမှာရေးတာဆိုစီမီဒီယမ်ကိုင်ကောင်းနေစာပဲပေါ့တေးပြန်စပီးပူပါလားရောဒီကောင်နော်အကျိုးအတေကလာတော့ဒီတော့လည်းစပီးပူတာစပီးပူတော့သူကမဲတော့ရေထက်တာပူတာဒီဘောတေးရဲခွာအိမ်မှာဒီနေကြကလေပြန်လာပြီးကိုယ်လူမလို့အောင်လေဒီဝဲပြီးရင်အာတစ်ကြောင်းစရာရေးင်းနဲ့ချက်ပေါက်တူတူရှိတယ်ဗျအိုင်းညာလေဘာဖြစ်ဝီကျဲပါအခုလိုပဲပူဒီဟာဘာပူဘာပဲကြိုက်ကြည့်တော့တာမီးပါလေဒီမီးနားရှင်နေပြီကိုလူရတယ်တော့ဒီဟာတိုးလိုက်ဒီဟာတိုးလိုက်အဲ့ဒါလူပါထက်တော့哎呦这把你看你碰我这把要这把你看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 你爸爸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 爸ဟုတ်တယ်ကိုကြီးကျွန်တော်ကဘုရားဒုက္ခမရဘူးဗျာကျွန်တော်ကြီးရှင်းဝါသနာတော့ပါတယ်ဗျာရှုံးမယ်လေသူလည်းအိဆဲပဲပါဒီဘက်ကနေရာကိုမမြင်ရပါဘူးအပေါ်နဲ့အပြာနဲ့ကိုမမြင်ရပါဘူးတော်တော်များများတိတ်တာဒီစက်ကြီးကဘာလဲဒီကဒီရောက်လာတယ်
你现在干嘛了？干嘛了？你现在干什么吧？你现在干嘛？干什么吧？你现在多看了点。干什么？今天要不是估计来。要不呢？哎，干什么？干什么？哦，这个你地点嘛，这边应该是这个。地点你看不惯的地面。对啊，你看空不惯的。控制了不？人家也比控制了。一边那地方不给光了呀，那没标牌吧？一边那估计个拉土啊，土啊外边。啊，哎，一边把路面啊，你啊，这边都没面啊。你爸爸这边？嗯。你这边确定？这边确定？这边兄弟关系不太好。这个干的太多了。你那阵过来你们那不给聊啥子远的？过来找张票嘛？嗯，家里都要干完才给聊一个。过下来。找不着活路。主要爱他妈的演技片，你们。臭逼！演技片，他妈的老古老。从现在谁都不如不如盖天，都嘛天天我故意亮，都嘛昨天吧，好羡慕。我前几个，哎，我前几个，我没记，破一张，你要见几张？我前几个，我破一张，破一张，破一张 ，A 连线，连连上隧道玩家，破一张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 ，三十八块了，最高的，最高的，五六块了。啊，那对对对，对嘛，看见哇，下回有那个，抓一抓一抓一块，你们真的玩。看他，哇，那不一样，嗯，不贵嘛，对，不贵，十块钱的不贵嘛，好不？边边看他多。老土也不彪嘛那边，多是当地吧。不三不五的，老他妈忘记。啊，那也那姐，那姐陪阿婆那边，那姐问，啊，慢慢的。啊！不要不要玩了，不要不要打了，宝宝。nine eight 吧，我干 nine eight。现在我那四千多路，我路上三三五五跑了，我那四千多，俺那娃来票打了。哇！刚刚完的。完了没？哪一个？喂，我这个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 ，我这包鱼阿比你，这包毛阿姨，要不请我吃点饭了呀？我爸爸地上的，妈个，我妈的，哎奶妈呀，哎奶奶奶，你滚好呢，哎呀没得吃，请我吃，我妈的，不要给我吃，哎，不要吵，不要吵。好，红阿姨，妈。南澳话吧，伊，哦，啥子功能？喂，那哪一片多话伊？这江龙片的江龙不比这文化干的。那哪一片多话伊？阿得都那，几百个古迹多啊？哪？大庙大路，大庙大路。这个东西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 这个
နိုင်လည်းပါသရေပေါ့လာကပြင်းလာဟုတ်တယ်ဗျာဟောအောက်ပါဘုံလည်းဆုံးပါပါအမတည်းစေဝါတယ်ရေးစေဝိုက်ပြတယ်ဟာဒီနေ့ဒီနေ့ရေးစီဝဲဒီကတော့ဘောပါပါဟောဘူးမြင်နေတာဘူးဒီနေ့ရေးတော့မျိုးဆဲမှာကြောပြီးတယ်ဘာပဲလို့လောကြရတယ်လေကြရတယ်ညကြရင်မသိသေးဘူးမမေးကြည့်တယ်ဟုတ်အေးမေးကြည့်လောင်ဝယ်လို့ညီလှမ်းမိလားဟုတ်တော့ဟာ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 အခုဆေးရသွားကြတယ်မင်းသားယူအားကြအဲဟိုဒီတော့ဘာလဲဟာရောအဲ့ဟောပါဘယ်နှလုံးသားနဲ့ဝင်ပြီးအေးကြားကြားလေဟောပါဘယ်တော့ဟုတ်တော့ဟောကုန်လားရှင်းပွဲမှာရှင်းပွဲမှာလို့မုံမုံဒီမှာတောင်းတကုံတောင်းတကုံမှာအာမကာကာမှာတော့ပြမလေးဘူးငါမောဆော့ဟဲ့မေးကြည့်တောင်းမလေးတိုက်ခန်းတော့ရှိရင်ဟောသတ်သိနေဘာတိဟူလေးဟဲ့မေးကြည့်တောင်းမလေးဟဲ့မေးကြည့်လိုက်မေးအေးပြန်ပြောမယ်ကျွန်တော်အခုဂျုံဖုံးထွက်လိုက်အောင်မရှိရင်လိုက်မယ်ရာဒါပဲတော့ဘာမှမလုပ်ဘူးဘုံစားရမလို့ဖောင်းတော့ကျစ်ရမကြီးတော့ဘုံကိုကိုညာလေးပြန်ချက်ဘတ်ဝလိုက်ပါလို့လေကျွန်တော်တော့အဲဘတ်ပြတော့ဒီမှာမှာဘာပြောလဲဘာပြောလဲဘာပြောလဲတော့ရကူလေအမေဘာပြောလဲဘာပြောလဲအဲ့လိုပါတော့ကြိုက်ရောဘာပြောလဲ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 အမင်းတရားနေမဲ့တလာလူရှိပတံပြန်ရောက်လာလိမ့်မယ်ဘယ်လိုနာမည်ပြန်ကြောက်အဲနာမည်ပြန်ကြီးတာပါအာဘယ်လိုလဲနော်ဝါဟုတ်လားဆရာလူမျိုးရှိဝင်နဲ့တွေ့တဲ့နိုင်တော်ပြီနိုင်ဟုတ်နိုင်ဟုတ်နိုင်ဟုတ်ပါတယ်ဗျာအမှတ်ကခွာဝါးပြီအာရုပ်စစ်စောလက်ဟုတ်ပြောပါဘူးတရားစော်တရားစော်တယ်နော်ဟုတ်ပါအင်းပြန်ရတယ်အားရမရှိတာဒီမှာပါရမယ်ဘာလို့ပြောလဲအေးဝိုးနတ်ပြန်ညာလုံးကြည့်တာဟောဟောမချင်းပြောပြောလို့ညီအေးသဘူးလိုက်တယ်ဟောဟောဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဒါပဲလို့ဟောဟောဟောအဲ့တော့ဂျေးလုံးမတည်တော့ဟာဒီကအဲ့လိုတည်တော့ဟောလိုက်ရောဟောဘောဟောနာတော့ကောမကြီးလာမှဖြစ်တယ်ဒီပိုက်ထဲအလုံးလို့လာရောက်ပဲဟယ်လိုအေးဘို့6နိုင်မှပြီးရမှာညီတို့ကျေကျေမအောင်6နိုင်မှပြီးရမှာလို့အာမနာပြန်မတင်ပါတော့သူ့ပါအေးဒီလေးလေးအေးဟုတ်ပြီဘူးညထုံပြီးနတ်ပြန်မတင်ပါလားရင်းပြန်လာမမီဘူးနောက်နေပါအာဟာဟာ
ေဒါပဲလို့ဟာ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 ဒါပဲလို့ပါနော်ဟာဟာဟာတူနိုင်လေဥမာခတ်တုံးပြနိုင်ဘောက်ပါမှာဒီဘက်က3-1မှာဟိုဘက်က4 7မှာ14မှာပါ1 point ကဲဒီကဘီဂျူအောင်ပါဒီနေ့ဒီနေ့ဟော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 ဘာလဲတလုံးပေါက်ဖမ်းတယ်။ကုကျော်တလုံးပေါက်ဖမ်းတယ်။ဘာလဲအဲ့ဒါ။ဘာလဲကျော်တလုံးနဲ့တော့ပို့လိုက်ပါ။ဟာဘာလဲ။ဘာလဲ။ဝမ်ပွိုင်ပါဗျာ။ဝမ်ပွိုင်အမကဒီကဘာပေါက်ပါရဲ့ဒီငါပြရရဲ့ရဲ့ဆိုင်မစိမစိုင်ဒီကဒီဘက်နေလို့မစိုင်ဒီဘက်ကိုဖယ်သွားဟမ်ကြောက်ရဲ့မစ်ဝမ်အတိုင်းလို့ဝမ်တိုင်းလို့နော်ရတော့နော်ဟောဝဲပလာကြီးအဲ့ပွဲကြီးပဲလှုပ်ပြီးကြာပြီဒီကုံမှာဖုန်းနှလုံးကင်နေတာဒီမြောက်ပဲအဲ့ဗျာသူကလိုင်းလွင်းတော့ဖုန်းလို့ပဲသူကလည်းအဲ့လိုပဲအိမ်မှာကျရှင်းပွဲရှိပြီးတော့တလုံးပြီးတော့စုံနေကြောကတလုံးရှင်းပွဲနဲ့ဗီလက်ခုံတော့ကသူကဖုန်းတလုံးလို့အဲဆက်မဆောင်ပါအဲလုံးစုံနေပြီးတော့ဒီကြောင်ကပြောလိုက်ဒီကြောင်ကပြောလိုက်အမှုပါကတော့ပြည့်တော့ဘူးသူကသူကတော့မဖြစ်တာကြာလေဘာဘာစိတ်လေးနဲ့တော့ရတာသူကဘာလို့ပြောမှပြည့်တော့လုံးကြီးကကူတာမဟုတ်ပါဘူးအမဟုတ်တဲ့ဟာကိုပေါင်မရှာတာဒီကောင်ဒီကောင်အဲ့ဒီကောင်လုံးကြီးကနေအဲ့ဒါသူ့လိုပဲသူ့လိုပဲသူပစိုးကနေပဲပို့ပါသူကူတဲ့ဟာဆိုတော့တကယ်ဟုတ်ပစိုးကဘေးဝါပါကြအာတိတုနိုင်ဝါပါတယ်ပါလေးတို့ပွဲပါဗီဂျူအိုပဲကဲရဲလွန်မှုချက်ပေါက်အာတိကြောင်းဖျားပွဲကတော့မယ်လို့ပြောတယ်ဗျဒီလား Mama, it's a shame.